Sima strategy pattern chicken chu nare wa ikku chinaru wa strategy pattern ne ne le da nit da raw a pi bian twa da ma no a pi bian twa da ma so strategy pattern algorithm ni family to ku o phan di de lagaw algorithm a long encapsulate lou lai de pi lo algorithm ni to ku ne to ku ja da ma interchangeable phit de ti cha lo chinaru le la me interchangeable a yan a yee ji de a la a nit da la no အဲ့တော့ကျွန်တော်ရှိမှာ notify ဆိုရဲ interface လေးရှိပြီ၎င်း interface ကို implement လုပ်ထားတဲ့ email phone sms ဆိုရဲ class တွေလည်းရှိပြီအမှန်မှာကျွန်တော်က contacts တစ်ခုဖန်တီးမယ် notifier ဆိုပြီးတော့၎င်း contacts က dynamically ကျွန်တော်တို့ email လား phone လား sms လားကို set up လုပ်နိုင်မယ်ဟုတ်ပြီနော် set up လုပ်ပြီးတော့သူကနေကျွန်တော်တို့က notification အမျိုးအစားအပြောင်းအလဲလုပ်သွားမယ်ဒီကောင်သုံးခုကိုကျွန်တော်တို့ encapsulate လုပ်လိုက်မယ်ဒီကနေပဲလမ်းပြီးတော့ notifier ပဲတစ်ဆင့်နှောင်းဝင်ခါမယ်နော်okay လက်တွေ့ကြအောင်လုပ်ကြည့်အောင်နှစ်ဆင့်ကြအောင်လုပ်အောင်အခုပထမအဆင့်ကိုသွားလုပ်ပါတော့เนาะအဲ့တော့ပထမအဆင့်ကဘာလုပ်မှာလဲဆိုတော့ class တစ်ခုတည်ဆောင်မယ်နာမည်ကိုကျွန်တော် NOTI FIR notifier လို့ပေးလိုက်မယ် notifier class ကတော့အများကြီးမလုပ်ဘူးသူကဒီက class တွေကလုပ်မယ်လို့ဖြစ်တယ် SCND စံလေးကိုပဲကျွန်တော်လမ်းခေါ်မှာဟုတ်ပြီเนาะစံလေးကိုပဲလမ်းခေါ်မှာဆိုတော့ protected object တစ်ခုတည်ဆောင်လိုက်မယ်သူကျွန်တော် notification လို့နာမည်ပေးလိုက်မယ် notification လို့နာမည်ပေးလိုက်မယ်เนาะဒီ၎င်း notification မှာကျွန်တော်ကလမ်းပြီးတော့ဒီ notification က dynamically ပြောင်းနေမှာ email လား phone လား sms လား email ဆိုရင်လည်းကျွန်တော်ဒီ notification က email notification ဖြစ်လာမယ်ပြီးရင်ကျွန်တော်ကအဲ့ notification မှာ public function ဆိုပြီးတော့ကျွန်တော်က send sam sam လို့ပြောရင်ကျွန်တော်က send now လို့ပြောလိုက်မယ်နော် send now လို့ပြောလိုက်မယ်သူကဘာလို့ပေးမလဲဆိုတော့ကျွန်တော်က this declare ဆင် notification မှာ send sam ဆိုတဲ့ method ကိုခေါ်မယ်နောက်ထပ်ဆိုတော့ notification ကကျွန်တော်ဘာတမှုမှမတက်မှားရတဲ့အတွက်ကြောင့်ဒီ send ကမိတ်ဆွေအယောင်မိန်နေလိမ့်မယ်ခဏကြာရင်ကျွန်တော် program run time မှာ dynamically ကျွန်တော်ဒီ notification မျိုးစား email phone လား app sms လားကို dynamically တက်မှတ်မှာ program run time မှာเนาะအဲ့လိုပဲကျွန်တော် program run time မှာတက်မှတ်ပြီးဒါရိုက်ပို့လို့ရတယ်လို့ program run time မှာပဲကျွန်တော်ကအဲ့ဒီ notification ကို change နေလို့ရတယ်notify change notify လို့ပဲကျွန်တော်ပြောလိုက်မယ်เนาะ change notify တိုက်လို့ပြောလို့ပို့ပေါင်းပါဟုတ်ပြီเนาะအဲ့တော့ notification type ကကြောင့်အားလုံးက notification email လား phone လား sms လားသုံးခုအဲ့ class သုံးခုရှိရဒီ class သုံးခုလုံးကျွန်တော်ထည့်လို့မရဘူး class သုံးခုလုံးက implement လုပ်တာ notify ဖြစ်တဲ့အတွက်ကြောင့်ကျွန်တော်လည်းက notify ဆိုရင် interface ကိုထည့်မယ်အဲ့တော့ notify လို့ပဲပြောလိုက်မယ်ပြီးရင်အပေါ်က notification တန်ဖိုးကိုအဲ့ notify နဲ့ကျွန်တော်လာညှိပေးမယ် this.notification .notify notify လို့ပြောလိုက်မယ်အဲ့တော့မိတ်ဆွေတို့သဘောပေါက်လာပြီ program run တဲ့အချိန်မှာကျွန်တော်က notification အမျိုးအစားတွေကနေလာချိန်မယ်ချိန်ပြီးသွားတဲ့အခါမှာဒီကနေလမ်းခေါ်ထည့်လိုက်မယ်ဒါဆိုရင် SCM design ကအသက်ဝင်လာနိုင်မယ်ပုံမှန်အဖြစ် SCM design ကပြဿနာနဲ့တက်နေမှာဘာကြောင့်လဲ notification ကဘလာဖြစ်နေတဲ့အတွက်ကြောင့်နော်အဲ့တော့ကျွန်တော်လက်တွေ့အသုံးပြုကြည့်မယ်ဆိုပြီးတော့တစ်ချက်သွားမယ်သွားပြီးတော့ကျွန်တော်ရှေ့ကသုံးခေတာတွေကိုခဏလေးပြန်ဖြတ်ထားအောင်မယ်ဒီကောင်လေးကမိုက်တော့မိုက်တယ်ဒါမှမဟုတ်တော့ခဏဖြတ်ထားအောင်နော်ဒီကောင်လေးကျွန်တော်ရိုးရိုးရှင်းရှင်းလေးပဲလုပ်ထားမယ် SMS ပဲပို့မယ်ပေါ့ဗျာနော်အဲ့တော့ကျွန်တော်ဘာလုပ်မှာလဲဆိုတော့ကျွန်တော်တို့ရဲ့ notification class ကိုဖြစ်တဲ့ notifier class ဖြစ်တဲ့ NOTI FIR notifier ပေါ့ကနော် new ဆိုပြီးတော့ notifier လို့ကျွန်တော်တည်ဆောက်ပေးလိုက် notifier class ကိုလည်းကျွန်တော်ဒီမှာလာပြီး implement or require လုပ်ပေးလိုက်မှာ NOTI FIR notifier.php နော်ပြီးတော့ကျွန်တော် notifier ရလာပြီဆိုတော့ notifier notification အမျိုးအစားကို set up လုပ်မယ် notifier ဆိုတော့ဒီမှာကြည့်လိုက် notifier မှာကျွန်တော်က set up လုပ်ချင် chain notify type ဆိုပြလိုက်မယ်ကျွန်တော် notifier ရဲ့ set မှုရုပ်တရက်အခုခေါ်ကြည့်မယ်ကျွန်တော်အမှားလုပ်ကြည့်မယ်နော်အဲ့ notifier အဲ့မှာကျွန်တော်က SCL sign ကိုခေါ်တယ်။လောတဲ့ပြန်လာတက်လိမ့်မယ်။သူဆက်မို့တော့မဆက်မတက်ဘူးမသိဘူးဖြစ်နေနော်။ refresh လုပ်လိုက်ရင် fit error call and identify method ဆက်မို့လမ်းခေါ်ထားတယ်ပြောလိုက်မယ်။ဘာကြောင့်လဲကျွန်တော်တို့ကဆက်လို့ခေါ်တာနဲ့ဒီဘက်မှာကျွန်တော်ကဘာတောင်းအောင်လဲ notification object ကနေပြီးတော့လမ်းပြီးတော့သူ့ရဲ့ method ဖြစ်တဲ့ဆက်မို့လမ်းခေါ်ပေးတယ်။အဲ့တော့ notification object ကဒီလို setting chain notify notify type ဆိုရဲ့ method ကိုခေါ်မှာလာလေ notification object မှာတန်ဖိုးရှိလာပါလေเนาะအခုအချိန်မှာ notification object ကအနာပဲရှိနေတော့ပြဿနာရှာနေအဲ့တော့ကျွန်တော်ကနံပါတ်1 notification ရဲ့ sign ကိုမခေါ် notify ရဲ့ sign ကိုမခေါ်ခင်၎င်း notify ကနေပြီးတော့ကျွန်တော်တို့က chain ဆိုပြီးတော့ type ဆိုပြီးတော့ notify အမျိုးအစားခွဲပေးမယ်အဲ့မှာကျွန်တော် new email လို့ကျွန်တော်ခွဲပေးလိုက်မယ် email notify လို့ခွဲပေးလိုက်ရင်ဒါဆိုရင်တော့ကျွန်တော်သူတည်သွားပြီဒါတော့ refresh လုပ်လိုက် refresh လုပ်လိုက် notify တော့ chain notify တိုင်းnew email notify ဆိုပြီးတော့ကျွန်တော် sign လုပ်ရင်အဆင်ပြေရမယ်ဒီမှာ refresh လုပ်တယ်အဆင်မပြေသေးဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော် control c နဲ့ကြည့်ကြည့်မယ် notify ရဲ့ set method ကိုမတည်ဘူးဖြစ်နေတယ် notify ရဲ့ set method ကိုမတည်ဆိုတော့ကျွန်တော်ဒီမှာဘာလို့ပြီးထားအောင် method ကို sign လို့ပဲပြီးထားတယ် sorry notify မှာကျွန်တော် sign now လို့ရေးထားတယ်နော် sign ni sign now ဒီမှာ notify မှာတစ်ချက်လာကြည့်လိုက်ကျွန်တော် sign now ကိုခေါ်ရင်ပုံမှန်ကျွန်တော်ဒီ method တွေရသုံးထားတယ် sign ကိုလမ်းခေါ်ပြီးမယ်လို့ပြောထားတယ်နော်ဒီအောက်က sign အဲ notify ရဲ့ sign now လို့ကျွန်တော်ခေါ်မယ်ပြီးရင် refresh လုပ်လိုက်ရင်
notification sent using email လို့ပြရလိမ့်မယ်နော်အဲ့မှာကျွန်တော် email မဟုတ်ဘဲနဲ့ဖုန်းဆိုရင်လည်းကျွန်တော်က phone notify ဆိုရင်လည်း notification sent by phone စာပဲနော်အကယ်၍ကျွန်တော် SMS ဆိုရင်လည်း notification sent by SMS စာလို့ပြရလိမ့်မယ်အဲ့တော့ကျွန်တော်ဒါ design pattern လေးနော်အဲ့တော့ဒီတစ်စိမ့်ကိုမိတ်ဆွေတို့သဘောပေါက်အောင်နည်းနည်းလုပ်လိုက် notify လုပ်တဲ့အချိန်မှာကျွန်တော်တို့ကအဲ့ notify ဆိုရဲ context clock ကိုဖန်တီးပြီးတော့တို့က user sent မလုပ်မယ်ပြီးရင်အဲ့လိုပဲကျွန်တော်က change လုပ်မယ် sent မလုပ်တယ်ဆိုတော့ကျွန်တော်ဘာလုပ်မှာလဲရလာတဲ့ notification object ကမှ send ဆိုတဲ့ method ကိုလမ်းခေါ်မှာ notification object ကနောက်ပိုင်းကျရင် email notify ဖြစ်ရင်ဖြစ်မယ် email notify ဆို email ရဲ့ send method ပေါ့ phone notify ဆို phone ရဲ့ send method sms notify ဆို sms ရဲ့ send method ကိုခေါ်လိုက်ပါဘောနော်အဲ့မဒီချိန်မှာတော့ကျွန်တော် currently မှာကျွန်တော်တော့ခေါ်လို့မရဘူးဘာ number 1ဘာလုပ်ပေးရလဲလဲအဲ့ notification ကို set up လုပ်ပေးရတယ် set up လုပ်ပြီးမှလည်းလမ်းခေါ်မှာအဆင်ပြေရနောက်မှဆိုကျွန်တော် set up မလုပ်ဘဲလမ်းခေါ်တဲ့ခါကျရင် set up လုပ်လိုက်မှဒီ notification အပေါ် notification ကိုကျွန်တော်ဒီမှာကြည့်လိုက် distro notification notify ဆိုပြီးတော့ send လုပ်လိုက်တဲ့ class ကိုကျိုးဒီ class ရဲ့ object ကို notification object လို့ပြောပေးရလိမ့်နော်အဲ့တော့ဒီ chain notify type ကိုမခေါ်ဘဲနဲ့ဒီ set မအောင်တိုက်ရိုက်တော့ဘုံတော့ပြဿနာတက်တယ်နောက်တစ်ခါကျကျွန်တော်ပြဿနာမတောင်းအောင်ဖန်တီးတဲ့နေ့တစ်ခုပြရမယ်နော်အဲ့တော့ notifier class တိစောက်တယ်ပြီးတော့၎င်း notifier class ကမှ class ကမှ protective tempo လေးကျွန်တော်တို့ email phone sms တခုခုကိုကျွန်တော်က program run time မှာလမ်းချိန်လိုက်တယ်ချိန်ပြီးတော့ကျွန်တော်လမ်းပြီးတော့ user နဲ့လမ်းသုံးတာပေါ့နော်အရင်သင်ခန်းစာလို့ကျွန်တော် switch statement နဲ့လုပ်ကြည့်ခြင်းနဲ့လုပ်ကြည့်လို့ရရမယ်ဆိုလို့ switch ဆိုပြီးတော့ protocol type ဆိုပြီးတော့ဘာလုပ်လို့ရပြီလဲဆိုတော့ဒီ notifier object ကိုကျွန်တော်ပြောင်းတော့မယ်နော်ဘယ်လိုပြောင်းမလဲဆိုတော့ဒီလိုတစ်ခုလောက်လိုက်မှာကျွန်တော်လွယ်အောင်လုပ်ရင်နော် process obj obj နားလို့ပြောထားမှာနော်ပြီးကြမှာကျွန်တော်က type ကတကယ်လို့ csc case က for email ဖြစ်ခဲ့တယ်ဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့process obj ရဲ့ tempo ကို new ဆိုပြီးတော့ email notify ပေါ့နော်ပြီးရင်ကျွန်တော်ကဒီမှာ like break လာခံမယ်ပြီးရင်ကျွန်တော် kick ဆိုပြီးတော့ phone ဖြစ်ခဲ့တယ်ဆိုရင်လည်းပြီး process obj ရဲ့ new phone ဆိုပြီးတော့ phone notify လို့ပြောထားမယ်ပြီးရင်ကျွန်တော်တို့က assign လုပ်တာနော်ပြီးရင်ကျွန်တော်တို့က csc key ဆိုပြီးတော့ဒီတစ်ခါကျွန်တော် sms ဖြစ်ခဲ့တယ်ဆိုရင်လည်းကျွန်တော်တို့ကလာပြီးတော့ .sign obj ရဲ့ပုံမှန် ef blue ပေါင်းအောင်ပြည် .sign obj ကို assign လုပ်မယ် new ကျွန်တော်ဒီတစ်ခါကျတော့ sms notify ဆိုပြီးတော့ပြီးရင် break လုပ်မယ်မဟုတ်တာဝင်လာခင်ကျွန်တော်က default default tempo ဖြစ်တယ်default ပြန်လို့ရတယ် echo ဆိုပြီးတော့ use only phone email or sms လို့ပြောထားမှာနော်အဲ့တော့ဒီအချိန်မှာကျရင်ကျွန်တော် dynamically ပြည့်တဲ့အမျိုးအစားပေါ်မူတည်ပြီးတော့ phone လား email လား sms လားပြောင်းလဲနေပြီရလာတဲ့ sms ကိုကျွန်တော် notify နဲ့မှလာထည့်ပြီးလိုက်မှလာပြီးတော့ total sign obj လို့လာထည့်ပြီးလိုက်အဲ့တော့ပြည့်တဲ့ sms ဆိုရင်ကျွန်တော် dynamically sms လို့ပြောလိမ့်မယ် pie ရဲ့ key မှာတစ်လုံးချန်ခဲ့တဲ့ key တစ်လုံးဟုတ်နော်အဲ live refresh လုပ်လိုက်ရင်ကျွန်တော်ပြောနေထားတဲ့ sms နဲ့ပို့ရလို့ပြောလိုက်မယ်တကယ်လို့ဒီမှာ email ဆိုရင်လည်းကျွန်တော်ကအခုကျွန်တော် class တစ်ခုကြားခံနိုင်မယ်ဆိုရှေ့ရက်ထက်ဘာမှမထူချာဝါနေဘူးเนาะလောဆယ်အခြေအနေမှာ dynamically interchangeable တွေပါနေမယ်ဆိုမတွေ့ရသေးဘူးလေเนาะဒီမှာဘာပဲကြားခံလိုက်တာကိုကျွန်တော်က notify ဆိုရယ် class notifier ဆိုရယ် class လေးကြားခံလိုက်တဲ့အဆင့်မှာရှိနေတာအဲသုံးခုလုံးကျွန်တော်အလုပ်လုပ်ခြင်းလေသုံးခုလုံးအလုပ်လုပ်လို့ရတယ် echo ဆိုပြီးတစ်ခုနဲ့တစ်ခုကြားမှာ line break လေးခံရင်လည်းခံလို့ရတယ်အလုပ်ဖြစ်တဲ့ဒီအဆင့်ကဒါပေမဲ့တစ်ဆင့်မြင်လာပြီတော့ကျွန်တော်နောက်တစ်ဆင့်ထပ်မြင်ပြီးွားရင်ကျွန်တော် okay ပါတယ် phone phone ဒီကောင်ကတော့ email phone ရင် sms နော်ဒါဆိုလည်းမယ်ဆိုဒီမှာတွေ့လိမ့်မယ် notification sent by email phone sms ဆိုနော်အဲ့တော့ဒီတစ်ဆင့်ကြားခံလိုက်တာကိုမယ်ဆိုသဘောပေါက်တယ်ဆိုနောက်အဆင့်ကျရင်ကျွန်တော်ဒီချာလိုက်လို့ရပြီနော်ဒီဆင့်ကြားခံလိုက်တာကိုတော့မယ်ဆိုသဘောပေါက်အောင်တစ်ချက်